မင်္ဂလာပါခင်ဗျာ2026ခုနှစ်မတ်လဒုတိယ10ရက်ပတ်အတွက်မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာဘင်္ဂလားပင်လယ်အော်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းတို့မှာတရင်အသင့်ဖြစ်ထွန်းနိုင်ပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတရင်အနည်းငယ်ဖြစ်ထွန်းနိုင်ပါတယ်မိုးရွာသွန်းမှုအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာရွာသွန်းမြစ်ထက်ပိုနိုင်ပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးအနောက်ပိုင်းတို့မှာရွာသွန်းမြစ်အောက်ရွှေနေနိုင်ကကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ရွာသွန်းမြစ်ခန့်မိုးတစ်ချုံရွှာနိုင်ပါတယ်မိုးရွာချက်များအနေနဲ့ကလည်းကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ4ရက်မှ5ရက်ခန့်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနေပြည်တော်ကယားပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ2ရက်မှ3ရက်ခန့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့1ရက်ခန့်မိုးတစ်ချုံရွာနိုင်ပါတယ်။နေ့ပူချိန်ချိန်နေခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာမတ်လပုံမှန်ပူချိန်ရဲ့1.5 ဒီဂရီဆဲလ်စီယပ်နဲ့အထက်ပိုနိုင်ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့မတ်လရဲ့ပုံမှန်ပူချိန်ခန့်သာရှိနိုင်ပါတယ်။မြို့အခြေအနေခန့်မှန်းချက်များအနေနဲ့ကလည်းအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ9ရက်မှ9ရက်ခန့်ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနဲ့ကရင်ပြည်နယ်တို့မှာ2ရက်မှ4ရက်ခန့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့1ရက်ခန့်နံနက်ပိုင်းချိန်များမှာမြူတူများစိုင်းနိုင်ပါတယ်။မြစ်ရေချိန်တွေခန့်မှန်းချက်များအနေနဲ့ကတော့2026ခုနှစ်မတ်လဒုတိယ10ရက်ပတ်တွင်အေရဝတီမြစ်ဟာမြစ်ကြီးနားမြို့ဗမော်မြို့ရွှေကူမြို့နဲ့ကတားမြို့တို့မှာ3ပေမှ4ပေခန့်တပိတ်ချင်းမြို့မန္တလေးမြို့စကိုင်းမြို့မြင်းမူမြို့ပခုတ်ကူမြို့နဲ့ညောင်မြို့တို့မှာတပေမှ2ပေခွဲခန့်လက်ရှိရေမှန်များထက်မြင့်တက်လာနိုင်ပြီး6မြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်သာမြို့ဟင်္သာရမြို့နဲ့ဇလုံမြို့တို့မှာပေဝက်ခန့်စီလက်ရှိရေမှန်များအောက်ကျဆင်းလာနိုင်ပါတယ်။ချင်းနှမြစ်ဟာခန်းနီမြို့ဟုံးမလင်းမြို့ဖောင်းပြင်မြို့မော်လိုက်မြို့နဲ့ကလေးဝမြို့တို့မှာပေဝက်မှ2ပေခွဲခန့်လက်ရှိရေမှန်များထက်မြင့်တက်လာနိုင်ပြီးမင်းကင်းမြို့ကဏီမြို့နဲ့မုံရွာမြို့တို့မှာပေဝက်ခန့်စီလက်ရှိရေမှန်များအောက်ကျဆင်းလာနိုင်ပါတယ်။မြစ်တာမြစ်ဟာကလေးမြို့မှာပေဝက်ခန့်စစ်တားမြေဟာတောင်ကုန်မြို့နဲ့မတောင်မြို့တို့မှာပေဝက်ခန့်စီရွှေကျင်မြေဟာရွှေကျင်မြို့မှာ3လက်မခန့်ပဲခူးမြေဟာပဲခူးမြို့မှာ1ပေခွဲခန့်တန်လွင်မြေဟာဖအံမြို့မှာ1ပေခွဲခန့်တောင်ရင်းမြေဟာမြဝတီမြို့မှာ3လက်မခန့်ငဝင်မြေဟာငတိုင်းချောင်းမြို့မှာ3လက်မခန့်နဲ့တာပေါင်းမြို့မှာပေဝက်ခန့်တိုးမြေဟာမိုးပင်မြို့မှာ2ပေခန့်နဲ့ဘီးလေးမြေဟာဘီးလေးမြို့မှာ1ပေခန့်လက်ရှိရေမှန်များထက်မြင့်တက်လာနိုင်ပြီးဒုဋ္ဌဝတီမြေဟာတီပေါင်းမြို့မှာ3လက်မခန့်နဲ့ရွှေစာရန်နဲ့မြင့်ငယ်မြို့တို့မှာ2ပေခန့်စီပဲခူးမြေဟာစောင်းတူမြို့မှာပေဝက်ခန့်နဲ့ငဝုံမြေဟာပသိမ်မြို့မှာ1ပေခန့်လက်ရှိရေမှန်များအောက်ကျဆင်းလာနိုင်ပါတယ်